Okay, hello everyone. Mingla wa chaw da mobile legend ban ban professionally indonesia season 10 ye da chaw regular season we do day 3 ye parama ong thong pwe sin da game 2 bon no key fan ne chaw bbl no ye game ne ma do so all of chaw ne du twa ji lai blind drop it lo pyo pya pe bon okay chaw rebellion back ka do fanny nata 11 le lo ban na le le twi ya de chaw key fan no chaw game 1 nai ya shi ye tin ya do frame ye flatina ye e kai wi lo yu che yi ban da de chaw lut ni ma so yin no masha ye wa yi lo lut ni di ye natali ya do ban wa bi so do shift ดิ bari ro kain yin ro kain lu ya le bya oh hey yo ara yi ma so long la kwa minu ai hero bdu lu ma mo lu ro aimun kain na wa be myin bu ye aura fire be myin mu de taut de no da na tin rebellion back ka ro pyan kain pya au me bya aimun da tu ro mya do a pyan ro changala be so ja bya ho de so ai ma ro khulo ya ro gi fan ni ne ya ro da chon now de luke ye chon asmo ra dari bari be yin thau au ma la bu no khuna le chon asmo ra tor kaung ne ai luke kain wa saung yin chan ne blan si la de ke ja le luke ตุลุบอ่ะตลอดละยันนี่ก็ไม่ชอบตัวโซอ่ะไอ้ตัวนี่ก็พีทเวทเลยลุ้นนี่ดีเลยมาชาเลยลุ้นนี่ดีเลยแกสอไอ้มาတော့ดาจอปากกุยโหปากกุยโหยุยว่ะเลยจอเดี๋ยวพอมาดูดีเลยอ่ะเดี๋ยวอะไรไม่ไกลเนี่ยอะสมมุติว่าไม่ไกลอยู่แกอะสมมุติว่าเป็ดเมทินน่ะดิเป็ดอะสมมุติว่าบาวีดาอยู่ปีทเวทอยู่เนาะยูเยให้ได้นี่ฮะเอออะสมมุติว่าเป็ดเวทอยู่ไล่เนาะไม่สู้เดี๋ยวพอมาดูปีทเวทเปลี่ยนย่าท่าเลย highs ไฮสบีทรีอ๋ออัสมอลบีทรีก็บลันอย่างรีบิลเลียมก็ไปฉ่าเนาะกีฟันอ๋อเดดีรีบิลเลียมบักอ่ะดีเอมอนฟาสต์เปดอ่ะเจ้าไม่รู้หมดดีล่ะอืมตะเช่นเราจะเอาจี้อ่ะมั้ยเนาะกีฟันมาว่าเราคุณล้อๆเลยเราเอาแท้เราได้ซินซาเนี่ยกลาวเราเป็ดท้าพี่รอโฟแบนเนี่ยไฟแบนไฟแบนมั้ยเลยถ้าก็ลูนี่ล่ะมิดเดิลเนี่ยเราไม่เนี่ยลูนี่เลยจะเมดิอาไปนะแฟนอามดีรีบิลเลียมบักอ่ะ เออเนี่ยรีบิลเลียมมันก็บอยเมดิราตลอดกองเนี่ยแต่แม้บอยเนี่ยแฟรงโกรีบาร์นี่แหละฉิ่ฉิ่นี่แฟรงโกบ่หมอรีบิลเลียมแบบแพ้มาเปล่าไม่ดีหรอกฮะบอยสกีเยล่ะตะๆๆเอ้าแฟรงโกแม้แพ้เนาะลักขันลงยาบาดิกว่าเมดิราก็ไม่แพ้หรอกบ่ว่ะเอ้ดีเอ้ยหอดเนาะแฟรงโกตะกองเนาะเจ๋นดีเหยแฟรงโกรีบาร์นี่แหละแพ้มาล่ะไม่ดีเอ้ไม่เปล่าได้ด้วยนะเนี่ยเอาลงเอ้มาบอเอ้มาบอยสกีก็แฟรงโกแฟรงโกก็เปล่า
Oh, mu ngah ni lah. Tua ye di Rebellion. Tengah gua dah biar nua gua dila nua. Cui lah nua lah ni. Ngah ni no. Nua ni boleh ni ya. Tengah bela. Nua ni tu lah lomu. Kuma sah lah ni. Bro, terbaik lah biwa biya. Baik biwa. Aju na biwa boleh macam ni. Atau macam YouTube pan lah ni. Tua ni Frank Warren. Nanti lah umah sorang dapat lihat pania soro. Oh, tinggi. Pan apa pan dia? No, kifan. Tinggi dia kau nak tambah pan wali dia tu ya. Franku lain doa. Franku pan lain doa. Franku pan lain doa. Kau ni tanya macam tadi macam siro. Nama siro siapa dia? Show tanya. Oh, pelan. Oh, macam mana? Pan lah beli. Macam dia. Kau macam pan juga macam kifan. Oh dia fokus di kau ni lo. Macam dia macam yuhua yuma. Macam dia yuhua ni wah. I think. Hida. Ini mana makanan uno Hida? Ya, makanan yang mana? Kau fikir kita mana berkanan na Hida? Ah, crawl yang ini. Crawl. Crawl itu yang mana? Ah, crawl itu ino suram suatu dia. Ini mana itu piatai lulu ya? Ah, ini hotel no. Ah, di Baskia crawl itu kai ni. Cepat hub. Ajunya boleh makan ni. Mana? Ajunya boleh makan. So di nebi ni, cakap we do be, you know, bro, we do satu amet. Tapi di jalan macam we go buat siapa ni? Kami ada macam cebu deh, you know, plus dia. Major. Kami tu lima second place, no, show lu mian. Ayat cima ni jen, di dah plus dia. Kami ada mian usul ni. Kami ni kami yang we luar dari arah, main. Okay, no. Kalau cima, pihon macam mian ni, di dah. Mian itu lah. Nenek level mian ni, biar. Oh, dah. Tiring aje mo. So, ama diary ni ni lo, jadi asma nak kain video. Medi lah tau naik deh so, medi lah bro, bobe bro. Ya, oh my god. Medi lah tau give up sih jenah, belum jelah hubah petual eh, rebeli yang baga. Medi yuli. Medi lah tau naik deh so, tiye dia. Jangan cang give up aja cuma teh. Oh, give, kau ni give. Ah, give kah le, cang tinggi masa lu sih, first pay deh bayi. Pecah esok memang le, no, cang ti, tengah cara maro, give kau, less pay matu wali deh tu ya.
Okay, so all of me, Joe, da, gain number two, bro, no? Deep boy, and hello, Graki fan, I want a 2Z, and throw my yawali, me. I got that, bro. Mania, I'm a GLA, and no? Joe, AI, play, but I love you, read only, eh? Joe, Genesis, boy, you drop yam yabi, me. But then, I shouldn't have an IP on Lumamunova. Oh, I do wear the Rolly Lulim, and I do, I think. All in Hode, could they appear on an IP on Law, no? No, and I don't worry, man. Let's go. ကိုဒီပြားလေလိုက်ရှာနေတာမပြောက်ထင်တာတဲ့ဘရိုမပေါ့လေဘရိုဘရိုကြည့်နေကြဂိမ်းဖြစ်ကြမှာမပေါ့ကျွန်တော်လိုက်ဆိုရင်ကျွန်တော်ပေးရဗိုင်ယိုလင်ရှင်းနေတီပေးအဲ့ဒါတက်နေအဲ့ဒါတက်နေကျွန်တော်အဲ့ဒါတက်နိုင်ဆုံးပေးပါကျွန်တော်ပေးရကဲဆိုတော့ဂိမ်းနံပါတ်2ကျွန်တော်ရေဗလင်ကောင်းဆုံးပဲပြန်လာနိုင်ပါသေးလို့ဆိုတောင်းပေးပါတယ်ကျွန်တော်ကီဖန်ဟီယိုဒရော့ပစ်လေးရလေတွားပြ
Kalau one you mana ibu lagi, biar apa nak bu. So, ama bapak kalau yang ni orang nak tu melayu juga. Mana ada tu? Nah, eh, media ni subuh ni mereka lepas one, terus mai ni. Aduh, ali ni macam tu orang, kau ni juga beli juga, anu. So, awal ni macam tu, cerita between ni kalau ni sini ni, amal Velasky, kau ni ni cibir, apa piano bawa ali tu ini apa no? Yang ni macam tu, tapi macam tu bawa tu, ali ni ni, peramal berbi bawa tu, anak bulu plan soal ke bimala ni dah, ni plan piawa awal dia. Hello, bano. Tapi given mereka masih jahpin, tu orang ini cahlo kau awam, curian ni, kuih ini. Aduh. Aiyah, tapi mana mario ke 0-0? Awalnya mana dah cero blue biom ni, cini no sin no pi le, bano cero pi cuy, cero dah kau kau kri salu yari, kalau kau le tu ane dulu isi nilu yari, le nama mario nene lu shani jahpi biar. Di kau, aduh, tapi di kau ini pi ane yara. Bener di kau ngapai orang ni, nene e me dia, tapi macam cah, bano nene e le me. Hau tu amat cah mah, kudi tade amat cah mah, meyo enci lah. Di kau ni jangai amlan ni terawam bau. Ni ada hau deh no, jangai mana bau. Eh, mey ayah win lu mah. So, biar hero ni ale, Ali Chalu ya hero ni, biar Kroru udah si, Chowdaru, Emo no Julian tu, apa kau jual apa? Emo ne Julian, kalau jauh dah, ingat ni mah Nigo ilu dah jalan, betul ni lah Nigo ilam, dikuloh dah cebi. Boleh nama tade nama jauh. Nigo kuzine bah, kuzine. Oh lah, siapa awak kau ni ale? Alu buat follow lila lila kamu. Nigo. So okay, emar fial aje jauh dah emu. Tapi awak boleh pita buru luni dire. Tu ye jauh anasya di sosya di sli asya di ni mana. So emar kulo tarik nama stamu ni bapia je ni bapia dia kulo sign bi grow. Nampi. Wain cakar awak type buru level 4 meja dia dua kali. Di tarik ni melayu melayu. Luno dah sign awak minum retrieve. Tu bawa wala jauh jenat cikgu di jauh yang jua di bapia dah curi. Oh, betul wahu grow. Fabulous line, no? Jadi tadi lisan ini lela ini lah masuk. Gua tadi opal ini bilah. So, how deh? Bilah. Bagi ada warna mana ini? Ya, oh lama. Bilah mereka suluki li. Jadi boleh mana chap di, no go strike di, pim lam, lodo lodo. Ya, pit mereka ya. Kalau gua sulu tahu ya, no? Ya, wah, di sini kalau ada mana mereka yang apa? Oh, biar bi. Allah lah. Anak siapa nak? Yang kamera tu malam. So, ini dia macam amari bayar le kau ni dia, engkau jauh kupiak piak bilai cahlu ya le, eh jauh fia le ye emu, so Julian ni si macam no bangwal ni macam no, dikau ni cahda lu kau ni, Julian ni cahda lu ya le, hero show macam le, dikau sebab tunggal orang tunggu macam, sekarang ni ni lisan lah ya, tadi si macam ni. Okey, emu jauh tu sebab tunggal orang, anu dia kau tadi si ni ni. Oh dah, Julian lo, yang ini ada cahni mada, hero kau piak piak lu ya le. Okay, so I'm all lama lor jero dah. Kalau nenelie dah rukam macam tu, buat keror neji bini, berbalai sikit tu ya dah. Solo ki kan ayah, nenelie jadi naawai. Ya, ada mulu le keror baru, tapi buat dia mandi. Kau tiga orang mana haru, kuleng. Okay. Okay, so, cang pitu ada rata awal. Okay. I'm all suilo, luno dah sign ni lor. Pitu pasi ni, nenelie kat uli luno, mesti ibu kau ni. On tu dia, ah, belajar wet dong ayah ludi lah, mohon ti nai. Kalau wain cak, oyo, jono eh malah, ni siapa abi dia? Jono dia orang siapa ni orang mobile? No fly sikit le siapa abi? Flekai ini wain cak ini, orang le flekai ni di kongwa, dok kau ni? So, no orang ni apa dia bukan dia? Siapa dia? Mabiau. Oh, kira mana le tarik kaya lah apa? So siapa lagi dia malah? Wen ini le piak kaya dia. Eh, dia mesti banyak siapa dia? Oh, dia. Lepas ni malu juga choose iba, pada selalu umur cawe terjadi awam. Boleh malu cawe dah pakuiru, ludo bau le, cini di sana show ni nih, cina cutie cawe sabi obel ludo ludo nih bi, tada,
တဖက်မှာတော့ကျွန်တော်အေးမွန်းလာဖို့တော့နည်းလေးမြောက်ကြသွားမလားကရောဝေါ်လီနဲ့ပိတ်လိုက်တယ်လေအသက်ပဲအတော်တော်လာသွားပြီပြလာလို့မရတော့ကောင်းလိုက်တယ်ဘလိုက်စကီအန်လက်ရှယ်လေးပေးပြီးတော့ပဲသူ့နဲ့သူဘတ်ပြန်စားနော်ကျွန်တော်ဒါကောင်းသွားတာတော့ဝေါ်လီတစ်ချက်ပဲဒုက္ခလေးကလာအမှန်တော့ဒီနေရာရဲ့ချရမယ်ပတဲ့ဒီလေလာလိုက်တာကရောဝေါ်ဟမ်မဟုတ်လားလာပြီးရီလီပေါ့လို့ပြောနေနားတော့ကတ်လို့မရတော့ဘူးပြလိုက်စကီနော်ကျွန်တော်ဖလပင်းပလေယာရဲ့လုံးဝ individual skill ပြည့်ရည်ဒီလားဟုတ်တယ်ဆိုအဲ့မှာတော့ဒါတန်ရပို့ထွက်တယ်ကျွန်တော်တန်တဲ့ကဘနာကနှာခါပြီးွားရင်တော့ဗလန်နှာခါပြီးွားရင်နှာခါလုံးကလည်း given မကနေရတာလေအဲ့ကြောင့်မလို့လေဒါ hero king နှာကောင်ပေးထားတာတော့နှောင်းကရင်ကြီးမပြတ်တာလို့ပြောလို့ရတယ်အဲအမှန်တော့ဒီကလောက်ကနည်းနည်းလေးမွတ်နေတာဒီလားဟွန်းကလောက်နည်းနည်းလေးမွတ်နေအာကျွန်တော်အမှန်တော့ fearless တောင်းချောင်းလေး physical တော့ပေးတယ် endless ကလေးပြတ်သွင်းလိုက်တာမသေးတော့မသေးပါဘူးနည်းနည်းလေးတော့နည်းနည်းလေးဆိုတော့တွေးတစက်နဲ့လွတ်သွားသေးတယ်အောက်လမ်းမှာတော့ကလောက်ရဲ့တန်မှုလို့အဲ့ဒါကလောက်ရဲ့ lane လေးကိုတော့ဒါကျွန်တော်တို့နော်တန်မရှိတဲ့နေသားတို့က fearless ကထက်ကြည့်နေတော့မှပဲပြီးရပြီအောက်လမ်းပြီးရ3កောင်4កောင်4កောင်ကြီးတော့လာနေတာဟုတ်တယ်ဘောလည်း vision ထောက်ပြီးသားဆိုတော့ဟမ်ပြီးရပြီဟာဟာဟောကောင်ဆိုတော့တန်နေနောက်တစ်ခေါက်ထပ်ထွက်ရမယ်ကျွန်တော်နော်အဲ့ဒါကြည့်ရမယ်ကျွန်တော်တိတ်မချဘူးဘယ်လဲငါမင်းကိုပြောသားပဲဟုတ်အဲ့ဒါမဟုတ်စကန်တာတည်းချရမှာသေးလားကတော့ wall bait တာကောင်းပါကျွန်တော်ထင်ရတယ်ဗျာနော်ဒီဘက်နဲ့အေးတော့အေးတယ်ဗျတိတ်တော့မချနည်းသိန်းလုံးကတော့နေဆိုဝက်ဝိုင်းလို့နော်ဆိုတော့ okay ချက်တော့တော်ရလာပြီနော် rebellion သူတို့ကလည်းတကယ်နိုင်မှုလိုအပ်နေရဆိုတော့ဒီအသင်းမှာပါအမှတ်ခွဲပြီးလိုက်ရလို့ရှိရင် rebellion နောက်တစ်ခေါက် play out တက်တော့မှာမဟုတ်ဘူးတိတ်မလွယ်ဘူး win now win by နေတာတခုမှအမှတ်စင်စရာအောက်ဆုံးရောက်နေဆိုရယ် pressure ကြီးကဒါကတော့ပြီးတယ်ဗျ now win ကြီးကြရင်လည်းသူတို့အဲ့လိုမျိုးထပ်ဆော့အောင်မအော် show လဲလဲမ show guys ကျွန်တော်လုံးဝပြတ်သွားပြီဗျ b trick ဆိုဟီရိုကြီးတကောင်ပြန်ရွားရဲ့ဂီဖန်အနေနဲ့ကတော့ဒါနည်းနည်းပြန်အဆင်ပြေလာတော့မယ့်အရေးအောင်လားပေါ့နော်တာတန်ကလည်းမကြိုက်မှာပေါ်တော့မယ်လူရဲ့ကျွန်တော်ဘက်ဝီရိုအပေါ်လမ်းနည်းနည်းလိန်လေးသွားထိန်းနေတာအဲ့မှာလူနဲ့ဒက်ဆိုက်နဲ့စောင့်နေပြီးတော့ဂျပနီးနဲ့ပြန်ပတ်တယ်စကန်လီကပတ်တိုင်းမှာလူနဲ့ဒက်ဆိုက်တွေဖလစ်ကာပခုံပြေးလိုက်တယ်ဆိုပြေးလိုက်ရဆိုမပြေးရင်လည်းတေဖို့များသွားပြီပေါ့နော်ဟောဆိုစနိုးဖက်တွေလည်းဝင်နေနေတာတခုမှာဆိုနာတော့နာတယ်ဆိုတာတန်ကတော့ကျွန်တော်တို့ဂီဖန်မဲ့ထက်ရအောင်မထင်တာပဲဟုတ်တယ်ဂီဖန်ရဖို့တော့ရကန်တော့များသွားပြီအေးမွန်လေလည်းတော့မင်းနေနေထားမှာအေးမွန်ပြန်တော့နာနေပြီအန်လက်ရှက်လေးပြတ်သွင်းလာတော့အော်ဒမ်မေကပြတ်နေကျွန်တော်တို့ရှက်တီကတအားနာအန်လက်ရှက်နော်ကျွန်တော်တို့လုံးဝအဆုံးမရှိတဲ့ရှက်တီကတော့ကျွန်တော်ခဏကိုယ်လေးပြုတ်ဝင်သွားပြီဆိုတော့မှာဖီယာလက် invisible armor နဲ့လိုက်လံပြီးတာဂက်ရှာနေတာဟိုဘက်မှာကလောက်သုံးကောင်ကြားလေးရောက်သွားပြီကလောက်နေနဲ့ blazing wave တွေပဲဖြန်းပြီးတော့ပြန်ပြီးတော့ ban သွားစီ cyclone လေးနေပြီဒါပေမဲ့မရဘူးလူတို့ dash side တွေရောအေးမွန်တွေရော wave ပြေးဝင်လာဒါပေမဲ့ pack ကိုရဲ knock on strike တွေရေး manipulation နေကြမှာအေးမွန်လေးတော့ပြန်သေးသွားတယ်ဗျဆိုတော့နောက်တဲ့လူလေးအော်ကျွန်တော်ထိုးပေးသွားစီနောက်တဲ့ကောင်တက်ထိုးမှာ jet or သုံးကောင်တော့ရလိုက်တာတန်လိုက်တာ1 for 3 trade ပဲတန်သွားပြီကလောက်တကောင်နေနော် 1 for 3 trade ပါကလောက်တကောင်နေအဲ့လိုကြီး trade လိုက်ရတော့တန်သွားပြီဗျ key fan เนาะ Ali အစင်မပြေဘူးပါ냐ဆိုပေမဲ့လေဟုတ်တယ်ကျွန်တော်တို့ cloud တကောင် space ပေးတာနေပဲ3កောင်တော့ရလိုက်တာဗျ core တကောင် offline တကောင်မေးတကောင်ဆိုတော့เนาะအဲဒီတော့ကြီးရယ်ဗျဒီ key တွေက1 for 3 trade battle လေးတခုတော့ကျွန်တော်တို့မြင်တော့မြင်လိုက်ရတာပေါ့เนาะဆိုတော့ခုနမိနစ်မှာပဲ Euro key 44ကျွန်တော်နောက်ကလည်း 1.6k goalie ဦးဆောင်နေတယ် key fan ကျွန်တော် buy sell လုပ်ပြအောင်လဲဆိုတော့ကျွန်တော်ထက်ကြည့်ရအောင်မယ်ဗျအော်ကနေတော့ပကူရိုပြင်းတော့လာနေပြီရွန်ဝိုင်တန်တွေပါဖျောက်ပြီးတော့ ground နေတော့ wine ချက်ပဲမလဲမတိုက်သွားဘူးဗျ။လောကလေလိုတော့လိုပါစေဒီချိန်မှာပတေဆိုင်ရင်ဆိုင်လို့ရတယ်ဒါပေမဲ့တို့က buff ကိုပဲဦးစားပေးပြီးတော့ပတေဆိုင်တော့မှာဆိုတော့ MRA မွန် invisible armor လေးနဲ့ကိုရောဖျောက်ထားလေတွေ့နေတယ်မရှင်းမနေမှာ Rio Key 1.7k goalie နဲ့ထပ်ပြီးတော့ပတေဆိုင်ညင်နေသေးတယ် blue back ကတော့ retrieve သူပေါ့မလဲဆိုတော့ရသွားတာတော့ Julian ကျွန်တော်မှပကူရို knock out strike ကြီး jump ကြီးကြမှာ asmo ရဲ့ yin manipulation နဲ့ခင်းပေးတာရယ်ဆိုတော့ပြောက်သွားတယ် ground wine ချက်လေးမှာဖျက်တိုက်ပေးတာလေဟိုနောက်ကမှာ Amo fearless invisible armor machine လို့လွတ်သွားမှာတော့မချိန်းနဲ့မထက်လိုက်ယူနေထားမှာ triple k by julian oh my god nice ကဲသွားပြီ julian ဒီနှစ်လဲ play out တက်မဲ့အစီအစဉ်တော့မရှိတော့ဘူးဆိုတော့ key fan တော့ကျွန်တော်ပြန်သားလာပြီဗျတဖြည်းဖြည်းနဲ့အဲ key fan လဲဒါနမခွန်အသင်းမှာဟုတ်တယ်ဟုတ်တယ်နမခွန်အဲနမခွန်လဲတွေ့တယ်သူကသူတော့နမခွန် julian နဲ့တော့နည်းနည်းလေးတားတယ်လောကတော့ကျွန်တော်ခုလောလေထွက်တော့ထွက်နေပြီပေါ့နော်လော်လေးချက်ကြည့်ရမှာဟုတ်လားတော့မသိဘူးချက်ပြီးအောက်ဆုံးကနှစ်သိန်းပါပဲဘယ်လိုပဲပြောပြောခုအောက်ဆုံးကနှစ်သိန်းပါခုနှစ်ရှစ်ပဲကွာပကူရိုဂျပ်နေနောက်ကအိုးလူဒီအော့ဖ်လိန်လေးကလက်ခံလို့ရတယ်အဲမစကလိကလေးကြားမှာလူအနေနဲ့တေးဖို့များသွားပြီလားပကူရိုအန်လက်ရှက်ကလေးပြစ်သွင်းလိုက်တာတေးသွားပြီအစမော်နာဒိုင်မင်းနဲ့ရောက်သွားတာပါလောကတော့ကျွန်တော်ဘက်မှာဂျူလီယန်တို့ဘာလို့လုံနေနေဘယ်တော့မှလာနေပြီဂရော့ရှိတယ်နော်အေး fearless အရင်ကြီးပြေးတော့မဝင်ရဘူးဗျရေး manipulation မှာပေးတိုင်းမှာအိုးဝန်အိုးလာလိုက်တာဘလိုက်စကီးရဲ့ဝေါ်ရအတပဲတခွက်ပြသွားပြီကလောက်ဘလန်ဆင်းဝေးဝင်ဖျားနိုင်တယ်မဆွေလို့ပါထပ်ပြီးတော့ပြစ်တော့ပြစ်ချင်နေသေးတယ်အဲမချုံလေးတော့အော်ကျွန်တော်ဒါငါပြောင်းနေတယ်အဲမှာတော့ကျွန်တော်ရီပလေးကတော့တေးဆုံးသွားပြီဗျအဲစမော်နာလူနော်နောက်ကောင်နဲ့ဒီလိုနားမှာကျွန်တော်ဘာလို့လုံးဦးမလဲ
ကလောက်တော့ပါလေပြည့်တော့ပြည့်ရှင်မလဲလောရလိုက်တဲ့နေထားမှာတော့ပြန်ပတ်ဝါသိမ့်ပြီဗျဘရိုင်းစကီရဲ့ဘောကြီးကလှလိုက်တာလှလိုက်တာနော်ဘရိုင်းစကီရဲ့ဘောနော်ကျွန်တော်ဝေါ်ဖြတ်တိုက်တယ်ရင်းမီနီပိုလေးရှင်းနဲ့ပြေးပြန်နေမင်းမရှိတော့နေထားတဲ့ကူမှာလောဝိုင်းချက်ကြီးဖြတ်တိုက်တာလေးအသက်တကယ်ကောင်းနေကျွန်တော်တို့မတန်လေးပဲဝိုးမယ်ကောင်းလေးကောင်းတော့ကောင်းနေပါကောင်းတော့ကောင်းပါဒီအသေးကတော့ပလေးတော့တက်နိုင်ကြီးချန်ပူရှိတယ်ဗျချန်ပူရှိတယ်မှန်တယ်မှန်တယ်ကိုပြောနေတာအဲ့လိုမျိုးဒီကောင်ဒီကကျွန်တော်နည်းလေးတည်းမှာဒီကျွန်တော် MPL season 10မှာလောကအပြောင်းလဲတစ်ခုမြန်လုပ်ပြမလားမသိဒီဖန်တကယ်သူတို့ပလေးတော့တက်ချင်လို့လေဗျတည်းမှာဖလက်ပလင်းပလေးယာနှစ်ယောက်ကိုလာတာပေးပြီးကောင်းကောင်းပေးပြီးခေါ်လာတာပေါ့ဘလို့တည်းမှာဟုတ်တယ်เนาะချန်ကလာနဲ့တန်းတယ်แกเนาะด่าတော့ด่าเลยဆိုပေမဲ့လဲဘီထရစ်ไอเดียနှစ်ခွက်တည်းဆိုတော့သူမလစ်ဖရောမပိုင်တော့ဒါပေမဲ့အဲ့လောက်ထွက်မှာမဟုတ်ဘူးပြ။တော့ခွာနေပဲ။နောက်ကလဲ6900ပဲရှိရဆိုတော့အဲ့မှာတော့ကျွန်တော်ခုလောနေပေါ့နော်။ဒါ key final rebellion နဲ့နှစ်သင်းကတော့အောက်ဆုံးက2သင်းဆိုပေမဲ့လဲသူတို့ရှင်ပြိုင်နေနေတာတခုကဟိုလိုမျိုးအကျိန်းတယ်လေးတော့ရှိတယ်ဗျာဒီလား။ပုံမှန်ကျွန်တော် number 1နဲ့2နဲ့ချတဲ့ပွဲလို့ပြင်းရမှာကောင်းမကောင်းဟုတ်တယ်။ဒီသင်းတွေဒီသင်းတွေแชร์ချတယ်ကျွန်တော်လူစိတ်ဝင်စားများတယ်เนาะ number 1နဲ့ number 2ချတဲ့ပွဲတွေတော့ကျွန်တော်ဒါကျွန်တော်တို့နည်းတစ်ချက်မနေ့ကကြည့်လိုက်တဲ့နေသားတစ်ခုမှာသူတို့ဘတ်တင်မဆိုင်မင်းနဲ့သူတို့ family တောက်လျှောက်လုပ်ပြသွားတာဒီနှစ်သင်းကတော့မစိုးဘူးချကြတယ်ဆိုတော့အောက်ဆုံးနှစ်သင်းဆိုပေမဲ့လည်းပေါ့နော်လူတွေဒါစိတ်ဝင်စားအောင်လို့တော့သူတို့နေနေဖြောပြပေးနေတယ်ရီမီနီပူလေးရှင်းဘောပြန်ဘတ်ဝိုင်းနဲ့ sniper တစ်ချက်လမ်းပြတာတစ်ချိန်နေလည်းပေးထားနေပြဒါလောကတော့မေဂါလည်းရိုက်နေပြီဆိုရင်တော့မေဂါတလဲboy crystal ဘာကြီးနော်ဆောက်တော့မလုပ်သေးပါဘူးဆိုတော့ဒါလေးပဲပြန်တော့ဘတ်ဝါလေးတွေ့တွေ့ဟာဒီသူတို့အနေနဲ့ first lock နဲ့မေဂါတလန် yeah ဒီ look ကလည်းတောက်ချောက် space ပေးနေတာဆိုတော့ဟုတ်တယ်တာဝါတော့လွယ်လွယ်ကူပါပဲလွယ်လွယ်ကူကူပါပဲတာနည်းတော့ပြန် EY ပဲเนาะပြန်တော့ EY ချောင်းမှာမဟုတ်အော်လောကလေတမနစ်ကျော်လုံးနေသေးရောမေဂါတလန်ရပြီးနောက်မှာတော့ဒါခီဖန် 2G ဆိုရဲရလည်းမျိုးနဲ့အပြက်ရိုက်ဖို့လို့တော့အမားမလုပ်ဖိနေပြန်ပတ်သွားခဲ့ပြီဘလိုင်းဟုတ်တယ်ကဲကျွန်တော်တို့ Rebellion เนาะပြန်လာပြန်ကမ်းဘက်လာနိုင်မယ်လို့ထင်ခဲ့တယ်ဆိုပေမဲ့လေဟုတ်တယ်ကျွန်တော် game နံပါတ်2မှာတော့ရေကြီးနေပြီမီပလီယံပြန်လာတော့မလားကောဝိုင်းချန်အော်တွားပြီနဲ့တူတယ် fearless white blast တစ်ချက်နဲ့ပဲချောသွားပြီအမလီဂျူလီယံနောက်ကနေပဲလိုက်ချင်နေတာကျွန်တော်သူပြေးတော့ပြေးကလောက်နေနဲ့လောက blazing way ရေး manipulation high ဆိုတော့ဘိုင်းပြောင်းလိုက်နော်အာအာအဲ့ကြောင့်ကလောက်ကထပ်မဝင်တော့လားလာရှော့ကန်ပြောင်းလာရှော့ကန်ပြောင်းလာလို့ဝင်တော့မဝင်တဲ့မှာရှော့ကန်လည်းမင်းလည်းကိုင်ကိုင်အောင်အဲပကူရီပကူရီကြည့်ပကူရီကြည့်မယ်ပကူရီကြည့်မယ် look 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 offline ကမစိုးသေးတာငါသူ့နည်းနည်းကြိုက်တယ်သူ့ offline ကောင်းတယ်လူရောဘုနာလေအဲ့လိုဒေါ်လာနေတော့လည်း space ပေးသွားဒီအောင်ဆိုတော့သူရဲ့ဒါကျွန်တော်တို့ play ဒီ player လေးကိုတစ်ချက်စောင့်ကြည့်ရမယ်နေတော့ဗောနော်ဆိုတော့အမှန်တော့ဒီ law ကတော့အပေါ်လမ်းမှာကျွန်တော်တို့29ရဲ့အဲ့လောက်စက္ကန့်လေးနည်းနည်းလေးလိုနေတဲ့နေတာမှာ12 minute 6 កောင်း7 កောင်း key fan ဘက်ကနေတော့ကျွန်တော်တို့ဘယ်လိုပြောရမလဲ now က 7.7 key goalie နဲ့တော့ဥဆောင်နေသေးပါပဲဒီအသင်းတွေကတော့ဒီလောက်အချိန်ဆိုလို့ရှိရင်ဘယ်အသင်းကနိုင်မလဲဆိုတာပြောလို့ရတယ်เนาะကျွန်တော်တို့တင်းတင်းတင်းဆိုလို့ရှိရင်တော့ပြောလို့မရသေးဒီချိန်တွေကဟုတ်တယ်ဘယ်အသင်းနိုင်မလဲဆိုတော့เนาะဆိုတော့လောဘထပ်ပြီးတော့ပဲလုံတော့လုံနေပြီပေါ့နော်တစ်ဖက်မှာလည်းကလောက် physical လေးတောက်လျှောက်လေးပြီးတော့ပေးထားလေးတွေ့တွေ့နေရတယ်အဟမ်း online မဲ့ tower ယူတော့မှာပြန်နော်သူတို့ဒါလာလူလို့မရတဲ့အနေထားဆိုတော့ yeah online က second လေးပဲတွားယူတော့မှာဒါပေမဲ့ကျွန်တော်အဲ့ချိန်မှာ gifin ကြီးက online နိုင်ပြေးမလာပြောဘယ်တဲ့ဆိုင်မလုပ်ဘူးတောက်အောင်မချွေးရဘူးချန်ခဲ့တယ်လူတို့ချန်ခဲ့တယ်အခုမှပြန်နေရဘူး jump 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 chat oh what you way ဆွေလို့ဒီဝါပြီလည်းနောက်ကြွားတာသူ့အနေနဲ့ပြန်တော့ပြန်ရရှိရမပြန်ဘူးအော်ဒါပေမဲ့မဲတီတာရောက်ငယ်သွားသေးတယ်မသိဘူးလုံးပြချက်တွေအော်ဝေါ်ပိတ်ထားတယ်သွားပြီပကွေလို့ဖလစ်ကိုင်းနဲ့ဘဝင်ထိုးတိုင်းနဲ့ပဲခဲသွားလွတ်သွားမယ်ဗတယ်လေးဗျတော်တော်လှတယ်မဲတီတာလာကယ်သွားတာဒါကယ်ပြီးသွားသေးတယ်နော်အဲ့ဒါတော့ Oh my god so rebellion နဲ့ given အောက်ဆုံးနှစ်သင်းနေဆိုမင်းမလဲကျွန်တော်လုတ်ွက်လေးတော့မြင်နေရပြန်သေးလားဒီသင်းလေးလည်းအားပေးကြပါဦးဆိုအဲ့မှာတော့ဒီသင်းလေးတွေပေါ့နော်ကျွန်တော်ဒီနှစ်စီဇန်မှာတော့ play out လေးတော့တသင်းလောက်တော့တတ်ပါသေးပြီပေါ့နော်ဆိုကဲကဲ no call strike ဘာညာ G manipulation star mode 2 map cloud blazing way ဝင်ဖျက်နိုင်မယ် LS တွေလည်းပေးပြီးွား second league ကပတ်ထားတဲ့ major တော့သိဖို့များွားပြီသွေးတားနေနေလို့ပါအဲ့မှာငါးကောင်လုံးပြေးဝင်လာနေထားမှာတော့ chain ဒီပိုင်းနဲ့ပေးနိုင်မယ် diver ကောင် asmore တွေပြေးွားသေးတယ်လွတ်လားဆိုရင်လွတ်လားဟာတွားပြီမရတော့ဘူးဗျကျွန်တော်တို့တကောင်လောက်ကလောက်လေးပဲရလိုက်တယ်ဒါပေမဲ့တစ်ဖက်မှာအကောင်လုံးလူနှုတ်ကပြန်ပြစ်ပေးနိုင်တယ်မပွဲမပြီးသေးဘူးဒါပေမဲ့လောက throw day ရိုက်နေပြီ GI ရ grow grow ကြီးကြီးဘာလို့ဒီမနိုင်ဘူးဒီကောင်ညာကြောင့် given 2z ဆိုရရတဲ့နေ့ကတော့ဒါကျွန်တော် rebellion နိုင်ရရှိသွားပြီအမှတ်ယူသွားပြီဆိုတော့ RG ပွဲစဉ်ကတော့နည်းနည်းလေးကျွန်တော် BZ တီမီမှာပြမှာကြာတော့ကြာအောင်မယ်အဲကြောင့်မလို့အခုဒီကျွန်တော်ဂျားထဲမှာပေါ့နော် bro တွေအပြင်းလဲပြအောင်လို့မနေ့ကကျွန်တော် channel စနဲ့ i love you 3000 တင်ပွဲလေးကျွန်တော်နဲ့ blend နဲ့ပြန် catch ပေးမှာ blend